ဒီလိုဆန်ဖရန်စစ္စကိုကနေမောင်ရီတန်းနေပြီးတော့ကဗျာတပုံးနဲ့ရွှေစုံပါဖြစ်ပါတယ်မောင်ရီတန်းဆင်းပြပေါ်ကြပါ Such.